အများကြီးဖြစ်ပါတယ်ဟုတ်ဘာလို့ဆိုအခုတော့ရှေ့လျှောက်မှာလေဒီအနုပညာလောကထဲဝင်မယ်ဆိုတော့ဒီရွှေကြိုကနေစရတာပေါ့ကျွန်တော်ဆိုဘလို့အနုပညာအနောက်ခံမရှိဘူးမရှိတော့ဒီရွှေကြိုကနေဒီပြီးွားရင်ဒီရှေ့လာမယ့်ဟာတွေကိုအကောင်းဆုံးပဲလောက်ရမှာပေါ့ဟုတ်ကဲ့ဟုတ်ဟုတ်အနုပညာလမ်းကြောင်းရဲ့အစပေါ့နော်ဒီရွှေကြိုပါသွားရင်နောက်ကအနုပညာကဆက်လက်ပြီးတော့သွားမှာဆိုတော့လေအရန်ဝမ်းတာပါတယ်ပါပါတယ်အတွက်စိန်အေဂရီလက်ကားစိန်ဆိုင်ကြီးရဲ့ချက်3,000ဘူးရှိတဲ့ကန်ဆမ်းမဲ့အစီအစဉ်နေစနေပြီနော်ဟဲ့3,000အညတော်ဟုတ်တယ်အများရန်အားပေးနေတဲ့ကစတမာတွေအတွက်က3,400ဘူးကြောက်ဖန်ဖြစ်အောင်လဲ3,000ဘူးကန်ဆမ်းမဲ့များအောင်လစဉ်လာရင်ကန်ဆမ်းနိုင်မှာပါအဲ့ဒီတော့ချက်သိန်း900ဘူးကန်ထုတ်ဖို့စိတ်အေဂရီလက်ကားစင်ဆိုင်ကြီးမှာစိတ်ဝဲကြပါစို့မင်္ဂလာပါခင်ဗျာသမီးနာမည်ကတော့မေဖြူကြည်တင်းဖြစ်ပါရှင်ကျောင်းနာမည်ကတော့ဒေသာဖြစ်ပါခင်ဗျာဒီနေ့ rehearsal မှာကတော့ဒီနောက်ဆုံး final rehearsal ဆိုတော့အမှမရှိအောင်တော့လုပ်ရတာပေါ့မနေ့ဖြန်နောက်ဆုံးနေ့ဆိုတော့လေဟုတ်ကဲ့ဟုတ်ဟုတ်ကဲ့ပါငွားလေးရအောင်ဒီနေ့ကနောက်ဆုံး rehearsal မနေ့ဖြန်ကပွဲစတော့မှာဆိုတော့လေအကောင်းဆုံးစူးစမ်းပြီးတော့တိုက်နေကြပါတယ်သုံးနှစ်စာဆိုတော့ဒီကြားထဲမှာလည်းကြာခဲ့ပြီပေါ့ကြာခဲ့ပြီဆိုတော့အခုကတခါလေသုံးနှစ်စာပေါင်းပြီးပြီးမှဆိုတော့ဒီ academy ဘယ်လိုရမလဲသိရှင်တဲ့လူတွေအတွက်တော့ပို့ပြီးစိတ်လှုပ်ရှားစရာကောင်းတာပေါ့ကျန်တဲ့နေ့တွေထက်ဟုတ်ကဲ့ဒီနှစ်က3နှစ်ပေါ့เนาะစုတွေလည်းအများကြီးပြေးမယ်အနုပညာရှင်တွေအကုန်လုံးလည်းတွေ့ရမယ်ကိုဗန်းကင်တဲ့နှစ်လည်းဖြစ်တယ်ဆိုတော့ပို့ပြီးတော့ရင်ခုန်ပါရဲ့ရှင်ဆရာကျော်လွင်ဆရာကျော်လွင်ဆုံးမတာတရားကျော်လိုက်လာခဲ့ပါအမှားရှိရင်တော့ဆရာကတော့ပြောမှာပေါ့เนาะဟုတ်ကဲ့ဟုတ်ကဲ့ပါဆရာအကောင်းဆုံးလေ့ကျင့်ပေးပါတယ်ဆရာ train ပေးလို့လည်းဒီလောက်လျှောက်တက်လာတာပေါ့เนาะအဲကြောင့်ဆရာဆုံးမတဲ့အချိန်မှာအကောင်းဆုံးလျှောက်သွားမှာပါအများကြီးဖြစ်ပါတယ်ဟုတ်ဘာလို့လဲဆိုတော့အခုတော့ရှေ့လျှောက်မှာလေဒီအနုပညာလောကထဲဝင်မယ်ဆိုတော့ဒီရွှေကြိုကနေစရတာပေါ့ကျွန်တော်ဆိုဘလို့အနုပညာအနောက်ခံမရှိဘူးမရှိတော့ဒီရွှေကြိုကနေဒီပြီးွားရင်ဒီရှေ့လာမယ့်ဟာတွေကိုအကောင်းဆုံးပဲလောက်ရမှာပေါ့ဟုတ်ကဲ့ဟုတ်ဟုတ်အနုပညာလမ်းကြောင်းရဲ့အစပေါ့နော်ဒီရွှေကြိုပါသွားရင်နောက်ကအနုပညာကဆက်လက်ပြီးတော့သွားမှာဆိုတော့လေအရန်ဝမ်းတာပါတယ်ပါပါတယ်အတွက်ပထမချိန်လိုက်ဖြစ်တဲ့အတွက်ရှေ့ဒါဘယ်လိုလုပ်ဖို့ရောပလန်လေးချတာရှိမလဲကိုကောင်းတဲ့မှာလုပ်ချင်တဲ့အရာလေးတွေရောရှိကြလားကောင်းတဲ့မှာဒီပြောရရင်တော့ဒီအနုပညာလောကတွေဝင်မှာဆိုတော့ဒီရွှေကြိုပြီးရင်တော့ရှိရှောက်ပါလိုက်လာမလဲဆိုတော့မသိဘူးအဓိကကတော့ကိုယ့်ရဲ့စိတ်ကိုပဲကိုပြင်ဆင်ထားရမှာပေါ့အစဉ်သင်းဖြစ်အောင်အဲ့ဒါပဲရှိရဟုတ်ကဲ့ဟုတ်အကိုပြောသလိုပဲပေါ့နော်ဒီဟာပြီးသွားလို့ရှိရင်လည်းနောက်ဘာစီဇန်ထားရတယ်လို့တော့မရှိပါဘူးဒါပေမဲ့အကောင်းဆုံးတော့ပြင်ဆင်ထားပါတယ်ကိုကဒီလမ်းကိုဆက်ရှောက်မယ်သူဆိုတော့ခိုက်တယ်ဘယ်လိုလဲရောအတိတ်ခိုက်တယ်ရောဘယ်လိုလုပ်ပါလဲအဲ့ဒါကတော့တော့နေတဲ့ဒါအနုပညာလုပ်တွေလုပ်နေသွားလားအဲ့ဒါကတော့ရက်လို့မရအောင်ရှင့်ပုံမှန်ဆော့အောင်ပါပဲအကယ်၍အနုပညာဆက်လုပ်ဖြစ်ရင်တော့မှတောက်လျှောက်လုပ်မှာပဲပေါ့အခုလဲကျောင်းတစ်ဖက်အနုပညာတစ်ဖက်ကရာတေတစ်ဖက်ပေါ့ကရာတေကတော့လုံးဝမစလွန်နိုင်အာဝါသနာပါပါတယ် action bike ပေါ့နော်နှစ်ခုစလုံးကကိုဝါသနာပါတဲ့အရာလေးအဲ့တော့အဲ့နှစ်ခုစလုံးကိုတွဲလို့ရရင်ပုံမိုက်တာပေါ့နောက်တစ်ခုညီလေးညီမလေးရောမေးချင်တာလေပြောရရင်တော့အခုအသက်အရွယ်နဲ့အခုခင်နဲ့ရှင်မဲ့ဆိုအနုပညာလူငယ်တွေဆိုတာမနှဲဘူးလေဒီနောက်ပိုင်းတက်လာတာဆိုတော့အကုန်လုံးကတော့အပြိုင်ဆိုင်နဲ့ရှိကြဆိုအခုချိန်မှာကိုယ့်ရဲ့စိတ်ခံနိုင်ရနှိမ့်ကြနေလို့မဖြစ်ဘူးအဲဒါဆိုစိတ်ကိုအကောင်းဆုံးတော့ပြင်ဆင်ထားပါတယ်ဟုတ်ခုမှစလှုပ်ဖူတာပေါ့နော်အနုပညာလမ်းကြောင်းပေါ်ကောကင်မရာပေါ်အခုမှပထမဆုံးစထွက်တာပေါ့အဲ့တော့နည်းနည်းတော့စိုးရိမ်စိတ်တော့ရှိပါတယ်ဒါပေမဲ့အတက်နိုင်ဆုံးကြိုးစားတော့မှာပါမနေ့ပြန် TV ဖန်နာပြမှာပြတဲ့ Academy ပြပွဲကိုကျွန်တော်တို့ဒီရွှေကြိုမောင်နှမတွေကိုပေါ့အားပေးပြီးတော့မှဒီဘလူး Academy ရမလဲဆိုတာရင်ခုန်စိတ်လှုပ်ရှားစာနဲ့စောင့်ကြည့်ပြပါလို့ဟုတ်ကဲ့ဟုတ်โอเคပါမနေ့ပြန် Academy ပွဲကြီးကျင်းပတဲ့ခါကျလို့ရှိရင်ဘသူတွေရသွားမလဲဆိုတာကိုရင်ခုန်စိတ်လှုပ်ရှားစာနဲ့ကြည့်ပြီးတော့သမီးတို့ရွှေကြိုမောင်နှမတွေအကုန်လုံးကိုလည်းအားပေးကြပါအောင်ရှင်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်